အားလုံးပဲမင်္ဂလာပါခင်ဗျာဆယ်လီညူကနေပြန်လည်ကြိုဆိုလိုက်ပါတယ်ဒီကနေ့မှာတော့ကျွေးမဖြစ်သူရဲ့ရခင်အလုံနဲ့ပတ်သက်လို့အားပေးစကားတခုပြောကြားလာခဲ့တဲ့အားပြေးချိန်ဆိုတဲ့အကြောင်းလေးကိုတင်ဆက်ပေးခြင်းပါတယ်ဗျနိုင်ငံကျော်မင်းသားကြီးတက်လက်ဖြစ်တဲ့နေမျိုးအောင်ကတော့ဇနီးဖြစ်သူနဲ့အလူချောမောလာပါတဲ့တားနှအိုးနဲ့တာရတဲ့မိသားစုဘွားလေးကိုပိုင်ဆိုင်ထားတဲ့သူပါမင်းသားကြီးနေမျိုးအောင်နဲ့အားပြေးချိန်တို့ကတော့မြေခွက်တွေကိုလိုက်လွင့်ရောင်းချပေးနေပြီးအောင်မြင်မှုတွေများစွာရရှိနေကြတာပါယခုတစ်ခါမှဆိုရင်တော့မင်းသားကြီးနေမျိုးအောင်နဲ့ဇနီးဖြစ်တဲ့အားပြေးချိန်တို့ကတော့တားကြီးဖြစ်သူမင်းထရဲ့ချစ်သူလေးရဲ့အရင်အလုပ်နဲ့ပတ်သက်လို့အားပေးစကားတစ်ခုပြောကြားလာခဲ့တာပါတားကြီးဖြစ်သူမင်းထရဲ့ချစ်သူလေး DJ Violet ကတော့အရင်ကစက်သားတဲ့ဘဝကနေအောင်မင်းနဲ့ DJ တူဖြစ်အောင်ကြိုးစားလာခဲ့တာပါထို့ကြောင့်လည်းပတ်သက်လို့အားပြေးချိန်ကတော့စိတ်တက်ကအတိကပါပဲဘယ်ဘွားကပဲလာလာဘာပဲဖြစ်ခဲ့ပါစေသာဝရရိုးရာကုန်ကိုထိမ့်ထိမ့်ထားပါသမီးဆိုပြီးချွေးမဖြစ်တဲ့အတွက်အားပေးစကားပြောကြားခဲ့တာပဲဖြစ်ပါလေဗျ